ရရင်ဒီမှာမင်္ဂလာပွဲဆက်ကနေမှာအေးမိပြီးနာယီရီယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမိလို့နာယီယူနာပိတ်ချင်းနာနာတက်ခဲချင်းနဲ့တုတ်ကွေးတို့ကိုပိတ်ကြရွက်ပေါ်ရေမတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်းပင်လယ်ပင်လယ်ော်အနောက်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေဖိအားနဲ့ရံဝင်းရဲ့အရှိန်ကြောင့်ကပလီပင်လယ်ပင်နဲ့ပင်လယ်ပင်လယ်ော်တို့မှာမိုးတုံလေအားကောင်းရာနဲ့အလွန်အားကောင်းနေပြီးမိုးရွာသွန်းမှုတွေဆက်လက်ဖြစ်ပေါ်နေဦးမယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှညွှန်ကြားရေးမှူးချုပ်ဦးကျော်မိုးဦးကပြောပါတယ်။အဆိုပါလေဖိအားနဲ့ရံဝင်းဟာဇူလိုင်လ16ရက်နေ့မှာအိန္ဒိယနိုင်ငံဘက်ကိုဝင်ရောက်မှာဖြစ်တာကြောင့်မိုးတုံလေဟာရခိုင်ကမ်းရိုးတန်းမှာရွက်ကြသွားမယ်အခြေအနေရှိပေမဲ့တနင်္လာကမ်းရိုးတန်းမှာတော့ဆက်လက်အားကောင်းနေမယ့်အနေအထားရှိတယ်လို့ဦးကျော်မိုးဦးကအခုလိုပြောပါတယ်။လက်ရှိဟိုဖင်နာပင်နယ်ရောဘောနောမြောက်ပိုင်းမှာကျွန်တော်တို့ကလေပြားနဲ့ရဝင်းတခုဖြစ်ဘောနောဒီလေပြားနဲ့ရဝင်းကတော့ဒါမှမဟုတ်ပြန်ဆိုတော့ဒါအိန္ဒိယနိုင်ငံကိုတော့ဝင်တော့မှာပေါ့နော်။ဒါပေမဲ့ဒီလေပြားနဲ့ရဝင်းရဲ့အရှိန်ကြောင့်လို့ဘောနောဒီမိုးတုံလေဟာအားကောင်းလာတဲ့အနေအထားပေါ့နော်။အားကောင်းလာတဲ့ဒီရောမှာဒီနေ့စဉ်ကအားကောင်းအောင်အားလုံးကောင်းတဲ့အနေအထားမျိုးတွေရှိတယ်ဒီပြားနဲ့ရောင်းဝင်ရတဲ့နည်းနည်းကိုအားကောင်းလာတဲ့နေဆောင်မျိုးတွေတွေ့ရတယ်ပေါ့နော်။ဒါပေမဲ့တော့မုံတိုင်းငယ်အစီအံတော့မရောက်သေးဘူးပေါ့နော်။မရောက်သေးဘူး။ဒါမနေ့ကညဝင်သွားမယ့်အနေအထား။အဲ့ဒါဒီရောင်းဝင်အစီအံတော့လည်းပဲဒါဒီအိန္ဒိယနိုင်ငံကိုဝင်သွားမယ့်အနေအထားရှိတယ်။ဒီဒီပြားနဲ့ရောင်းဝင်ရဲ့အရှိန်ကြောင့်လို့ဘုတော်ကအစီအံတက်တယ်ပေါ့နော်။ဒီဒီပြားနဲ့ရောင်းဝင်ရတာအိန္ဒိယနိုင်ငံကိုဝင်သွားပြီဆိုရင်တော့ဒါဘုတော်ကြီးဟာဒါတခံကြောင်းနဲ့မှတော့ပြန်ရော့တော့ပေါ့နော်။ရော့သွားမယ်။ဒီဒနာကရမှာတော့လည်းအာစကောင်းလေးဝင်နေတာရှိပါတော့နော်မိုးလီဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ဇူလိုင်လ15ရက်နေ့ည9နာရီချိန်ထုတ်ပြန်ချက်တွေအရစကိုင်းတိုင်းဒေသကြီးအောက်ပိုင်းမိုင်းလေးတိုင်းဒေသကြီးနဲ့မော်ဝီတိုင်းဒေသကြီးတို့မှာနေရာကျကျရှမ်းပြည်နယ်မှာနေရာစိတ်စိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာအနှံပြားမိုးထချုံရွာပြီးရဟန်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေသအလိုက်နဲ့ဘိုးတိုင်းဒေသကြီး၊ရောင်ဝန်တိုင်းဒေသကြီး၊အေရရီတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာခွက်ရေမိုးကြီးနှံကရွာရန်ရွာနှုံးပြည့်ဖြစ်တယ်လို့ဆိုပါရယ်။မြမခရယုံတန်းတခြားတဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခါမိုးသက်လေပြင်းများကြောက်ပြီးလှိုင်းကြီးနိုင်ပါရယ်။မိုးသက်လေပြင်းကြောက်စဉ်ရေပြင်းမြေပြင်းလေဟာတနာယုံ35မိုင်ကနေမိုင်40အထိတိုက်ခတ်နိုင်ပြီးလှိုင်းမြင့်ဟာမြမခရယုံတန်းတခြားတဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ဘေကနေ14ဘေခန့်ရှိနိုင်တယ်လို့ထုတ်ပြန်ချက်မှာပါရှိပါရယ်။နောက်နှစ်အတွက်ခမန်းချက်တွေအရကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဆက်လက်မိုးပေါ်နေမှာဖြစ်ပြီးနေပြည်တော်နဲ့အနီးတစ်ဝိုက်မှာတော့မလက်ဖြန်မွန်းတဲ့ချိန်အထိခမန်းချက်တွေအရမိုးအသင်တင်ထချုံရွာမှာဖြစ်ပါတယ်။ရွာရန်ရနှုံးပြည့်ဖြစ်တယ်လို့ဆိုပါတယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်မလက်ဖြန်ညနေအထိခမန်းချက်တွေအရမိုးအသင်တင်ထချုံရွာမှာဖြစ်ပြီးရွာရန်ရနှုံးပြည့်ဖြစ်ပါတယ်။မန္တလေးမြို့နဲ့အနီးတစ်ဝိုက်အတွက်မလက်ဖြန်မွန်းတဲ့ချိန်အထိခမန်းချက်တွေအရနေရာကွက်ကြားမိုးထချုံရွာမှာဖြစ်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။Thank you.